အားလုံးမင်္ဂလာပါအခုကျွန်တော်ပြပြပေးမယ့်အကြောင်းအရာလေးကတော့ကျွန်တော် Microsoft Word ထဲမှာ table လေးတွေနဲ့ကျွန်တော်စာရိုက်ပြီးတော့အဲ့ဒီ table အတွင်းမှာကျွန်တော်အတွက်အချက်လေးတွေလုပ်လို့ရတယ်ဆိုတာကျွန်တော် sharing လုပ်ပေးသွားမှာဖြစ်ပါတယ်ဒါဆိုရင်အခုကျွန်တော်တို့ Microsoft Word ထဲကိုတစ်ချက်လောက်ဝင်ကြည့်ကြအောင်အခုဒီ Microsoft Word ထဲမှာဆိုလို့ရှိရင်ကျွန်တော်ကဘာကိုအသုံးပြုပြီးတော့စာတွေရိုက်ထားလဲဆိုလို့ရှိရင်အပေါ်ဘက်က insert ပြီးရင်ကျွန်တော်ဒုတိယ group ဖြစ်တဲ့အဲ့ဒီ table group ဒီမှာရှိတဲ့ insert table ထဲကနေပြောမှာကျွန်တော်ဇယားကွက်တွေကိုခေါ်ထည့်ထားပြီးတော့ကျွန်တော်အခုလက်ရှိဒီဇယားကွက်အတွင်းမှာစာလေးတွေရိုက်ထားတာဖြစ်ပါတယ်ဒါဆိုရင်ဒီရိုက်ထားတဲ့စာလေးရိုက်ထားတဲ့ဇယားကွက်လေးကိုမှကျွန်တော်တို့ကဘာလုပ်ချင်လဲဆိုလို့ရှိရင်အတွက်အချက်လေးလုပ်ချင်တယ်ပေါ့နော်ဒါဆိုလို့ရှိရင် Microsoft Word ထဲမှာဒီ table လေးတွေကိုအတွက်အချက်လုပ်ချင်တယ်ဆိုလို့ရှိရင်တော့လုပ်လို့ရပါတယ်ဒါဆိုရင်အခုဒီပထမဇယားကွက်မှာဆိုလို့ရှိရင်ကျွန်တော်ကဘာကိုလုပ်ချင်တယ်ဆိုလို့ရှိရင် max เนาะကျွန်တော်ကအများဂိမ်းတန်ဖိုးကိုရှာချင်ပါတယ်ဒါဆိုရင်ရှာဖို့အတွက်အခုလက်ရှိဒီ max ဆိုတဲ့အကွက်လေးရဲ့ညာဘက်ချမ်းမှာရှိတဲ့လွတ်နေတဲ့အကွက်လေးမှာကလစ်တစ်ချက်နှိပ်လိုက်တယ်ပြီးရင်ဒီဇယားကွက် selection ဝင်တဲ့အချိန်လေးမှာအပေါ်ဘက်က table 2ဆိုတဲ့ level အောက်မှာဆိုလို့ရှိရင်table design ရဲ့ပြီး layout ရဲ့ဆိုပြီးတော့ tab လေးတစ်ခုပေါ်နေတာကိုတွေ့ရပါလိမ့်မယ်ဒါဆိုရင်ကျွန်တော်ကဘယ်အထက်ကိုဝင်မလဲဆိုလို့ရှိရင် layout tab ထက်ကိုဝင်ပါမယ်ပြီးရင်ကျွန်တော်ကနောက်ဆုံး group မှာဖြစ်တဲ့ data ဆိုတဲ့ group တွင်မှာရှိတဲ့ formula ဆိုတဲ့အဲ့ဒီ button လေးကိုတစ်ချက်နှိပ်လိုက်မယ်ဒါဆိုရင် window လေးတစ်ခုကျလာတာကိုတွေ့ရပါလိမ့်မယ်အခုလက်ရှိကျလာတဲ့ window အတွင်းမှာဆိုလို့ရှိရင်သူ့အလိုအလျောက်ထည့်ပေးထားတဲ့ formula လေးတစ်ခုရှိပါတယ် formula လေးကတော့ equal sum above equal sum သူကပေါင်းပေးမယ်တဲ့ above ဒီဇယားကွက်အပေါ်မှာရှိတဲ့ဇယားကွက်တွေအားလုံးကိုသူကပေါင်းပေးမယ်တဲ့ကျွန်တော်ကပေါင်းချင်တာမဟုတ်ပါဘူးကျွန်တော်ကအများကြီးရှာချင်တာဖြစ်တဲ့အတွက်အခုလက်ရှိဒီ equal sum လေးကိုမှကျွန်တော်က selection မှတ်ပြီးတော့ backspace key နှိပ်ပြီးတော့ကျွန်တော်ဖြတ်ထားလိုက်မယ်ပြီးရင်ကျွန်တော်ကဘယ်ကိုတောင်းရလဲဆိုရှင် paste fashion ဆိုတဲ့အဲ့ဒီ drop down လေးကိုတစ်ချက်နှိပ်ပြီးတော့ကျွန်တော်ကဘာကိုရွေးမလဲဆိုလို့ရှင်max ဆိုတဲ့အဲ့ဒီ fashion လေးကိုရွေးလိုက်မယ်ဒါဆိုလို့ရှိရင်သူက formula လေးတစ်ခုကျန်လာတယ် equal max ကျွန်တော်ကလုပ်ချင်တာကအများကြီးရှာမှာဘယ်အထက်လာဆိုလို့ရှိရင်ဒီမြင်နေရတဲ့အပေါ်ဘက်ကဇယားကွက်အလုံးထဲကအများဆုံးတန်ဖိုးကိုရှာကြည့်တာဖြစ်တဲ့အတွက် max green ထဲမှာဆိုလို့ရှိရင်ဘာကိုရိုက်ထည့်လို့ရှိရင် a b o v e above ကိုရိုက်ထည့်လိုက်မယ်ဒါဆိုရင်ပုံသဏ္ဍာန်ကဘယ်လိုဖြစ်သွားမှာဆိုလို့ရှိရင် equal max ပြီးရင်လက်သေးခွေးထဲမှာပဲ a b o v e above ဆိုပြီးတော့ကျွန်တော်ကရေးလိုက်တယ်ဒါဆိုရင်အပြောင်းလဲမှုကိုကြည့်ဖို့အတွက် okay နေပြီးတော့ထွက်လိုက်မယ်အခုလက်ရှိကျွန်တော်တို့ရှာလိုက်တဲ့အများကြီးတန်ဖိုးကိုသူကပြပေးသွားတာကိုတွေ့ရပါလိမ့်မယ်ဇယားကွက်အတွင်းမှာအများဆုံးတန်ဖိုးရှိတဲ့နေရာက P5 ရှိတဲ့အကွက်250ဖြစ်ပါတယ်ဒါဆိုနောက်တစ်ခုကျွန်တော်တို့လေ့လာကြည့်ကြအောင်နောက်တစ်ခုမှဆိုလို့ရှိရင် P1 ကနေပြီးတော့မှ P5 ခေါင်းစဉ်လေးရဲ့အောက်မှာရှိတဲ့တန်ဖိုးကိုကျွန်တော်တို့က total ပေါင်းရှင်းတာပါဒါဆိုရင် total အောက်ကလွတ်နေတဲ့အကွက်လေးမှာကလစ်တစ်ချက်နှိပ်မယ်နှိပ်ပြီးတော့ပေါ်ဘက်က tab အသစ်တွေထည့်နေပြီးမှ layout tab ဆိုပြီးတော့အဲဒီ layout tab ရဲ့နောက်ဆုံး data group အတွင်းမှာရှိတဲ့ formula လေးကိုတစ်ချက်ထပ်ပြီးတော့နှိပ်မယ်အခုလက်ရှိကျွန်တော်ကဘာလို့ချင်လဲဆိုလို့ရှိရင် total ရှာချင်တာပေါင်းချင်တာဖြစ်ပါတယ်အခုလက်ရှိသူကဖော်ပြပေးတဲ့ပုံသင်ကြီးကတော့ equal sum left left ဆိုပြီးတော့ပြထားပေးပါတယ်အဓိပ္ပာယ်ကဘာလဲဆိုလို့ရှိရင်သူကဘယ်ဘက်ချမ်းမှာရှိတဲ့တန်ဖိုးတွေကိုအားလုံးသူက sum ပေါင်းပေးသွားမှာဖြစ်ပါတယ်ဒါဆိုရင်ဒီပုံသင်ကြီးကိုကျွန်တော်ကသုံးဖို့အတွက် okay နေပြီးတော့ထည့်လိုက်မယ်ဒါဆိုရင်အခု P1 ကနေပြီးတော့မှ P5 အထိဒီခေါင်းစဉ်လေးရဲ့အောက်မှာရှိတဲ့တန်ဖိုးတွေအားလုံးကိုသူကပေါင်းပြီးတော့ total ဆိုတဲ့ခေါင်းစဉ်အောက်မှာရှိတဲ့အကွက်လေးမှာပေါ်ပြပေးသားတာကိုတွေ့ရပါလိမ့်မယ်ဒါဆိုမိတ်ဆွေတို့အားလုံးအဆင်ပြေမယ်လို့မျှော်လင့်ပါတယ်အခုလက်ရှိကျွန်တော် sharing လုပ်ပေးသွားတဲ့ဒီအကြောင်းအရာလေးကိုကြံနေတဲ့ဆိုလို့ရှိရင် like and share လုပ်ပေးချင်အားပေးကူညီလို့ရပါတယ်ကျေးဇူးအများကြီးတင်ပါတယ်